ฉันเป็นเสียพ่อกะข้าแม่ทบันปีโตยูเรียเปลือดมีโอซากุนัทองนัสตองนัทองนัสลีคนเนี่ยมูสบามิวเซทุกสักคนเตะเอกะเต็นเตียแท้ทวนงยาชีสามยากรเนี่ยปันได้ทวนงยาชีสองเยจามะลิงคีมิวเนี่ยด้วยชีตองตูมยาทางเปียเปวยคานากุออกัสเชียนี่มันเนกูนายกะลิงคีมิวเนี่ยไซบิวอุซิธานายงมาจิมบะแค่จองตียาบาระเปียปวยคานาจิมบะยามาမျိုးနယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမျိုးနယ်အုပ်ချုပ်ရေးမှူးဦးမြို့ဆောင်ကအဖွဲ့အမစကားပြောကြားပေးခဲ့ပါတယ်ဆက်လက်ပြီးလင်ခင်မျိုးနယ်စိုက်ပျိုးရေးဦးစီးဌာနမှမျိုးနယ်ဦးစီးမှူးဦးလာငိုင်းခိုင်ကအဆိုပါလုပ်ငန်းစဉ်များနဲ့ဆက်လင်းသည့်များကိုအကြေတဝင့်ရှင်းလင်းတင်ပြပေးခဲ့ပါတယ်အဲ့ဒီနောက်မှာမျိုးနယ်အုပ်ချုပ်ရေးမှူးနဲ့ဌာနဆိုင်ရာကြီးကဲများကရှမ်းပြည်နယ်အစိုးရအဖွဲ့မှခန့်မဲ့ထပ်ပံပေးလာတဲ့ยูเรียเปลือดมีโอซาเมียกูตองตูตูจีนอไลทันอตีตีเปียแค่จาปีนอกอคานากูยกเต็งไล่บาเดลิงคีเมียวเนมา2023-2024คุณเนมาโมซบามิวซิทุกงายกะสงยทาชิจาวโมซบามิวซิทุกไซเคนกะตะเอกะตินตยาทั่วชิบากะนองเนอะด้วย50เอกะสาမျိုးကောင်းမျိုးတန်ဆူဆောင်းทาชิปีဖြစ်จาวတင်တရာအထက်ထက်ရှိစီရန်စိုက်ပျိုးနည်းစနစ်များမှန်ကန်စရန်လိုအပ်ကြောင်းဓာမြောစာအချိန်ကိုက်ချိုးကျထဲ့တွင်းစိုက်ပျိုးသွားနိုင်ရေးတို့ကိုရည်ရွယ်လက်ယခုကဲ့သို့ဆောင်ရွက်ရခြင်းဖြစ်ကြောင်းမြို့နယ်စိုက်ပျိုးရေးဦးစီးဌာနမှသိရပါတယ်အခါအနာသို့မြို့နယ်အုပ်ချုပ်ရေးမှူးနှင့်ဌာနဆိုင်ရာကြီးကဲများစိုက်ပျိုးတောင်သူများခရိုင်နှင့်မြို့နယ်စိုက်ပျိုးရေးဦးစီးဌာနရုံးမှဦးစီးမှုများနှင့်ဝန်ထမ်းများ40ဦးခန့်တက်ရောက်ခဲ့ကြပါတယ်ဒီတဲ့ရင်ကိုလင်ခေခရိုင်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးမှဆိုင်းစော်လတ်ဓာတ်ပုံကြွချင်နစ်ကပေးပို့ထားခြင်းဖြစ်ပါတယ်